အားလုံးမင်္ဂလာပါ UK Manchester ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးမင်္ဂလာပါ Manchester United ရဲ့ Superstar Cristiano Ronaldo က Tottenham Hotspur ကိုအနိုင်ရခဲ့တဲ့ပွဲအပြီးမှာပွဲမပြီးခင်ကိုယ်နဲ့ကထွက်သွားခဲ့တဲ့ဖြစ်နေပတ်သက်လို့ Erik ten Hag ကဒါဘယ်လိုပြောမလဲ Decision တစ်ခုချခဲ့တာပေါ့လေအဲ့ဒါက Ronaldo ကိုဒီတစ်ပတ်ကံမဲ့ဒီစနေနေ့မှာကံမဲ့ Chelsea နဲ့ပွဲမှာပါဝင်မှုမပြုဖို့ဒါ Chelsea တင်းနဲ့ကစားမဲ့ပွဲမှာ Manchester United ရဲ့လူစင်မှာသူခြံခဲ့တယ်အဓိကတော့ပွဲမပြီးခဲ့တဲ့အချိန်မှာကိုင်းတဲ့ကထွက်သွားခဲ့တဲ့ဖြစ်ရဲ့ကြောင့်သူ့ဘောကိုဝေဖန်မှုတွေရှိနေတယ် Erik ten Hag နဲ့သူ့ကြားမှာတကယ်ကိုဆက်ဆံရေးကနောက်ဆုံးအချိန်ကြီးရောက်သွားတဲ့အချိန်မှာအခုလောလောဆယ်နောက်ဆုံးသတင်းရဆိုရင် Ronaldo ဟာဒီ Manchester United အသင်းကထွက်ခွာရမယ့်အခြေအနေမျိုးတစ်ဖြစ်နေတယ်ဗောလေဒါလက်လောမှာ Manchester United အသင်းဘက်က statement တစ်ခုလုပ်တယ်ဗောလေဒါအသင်းရဲ့ကစားသမားတွေအားလုံးပုံမှန်တိုင်းလေ့ကျင့်နေတဲ့ Chelsea နဲ့ပွဲကို Ronaldo မပါတော့ဘူးဆိုလဲအတည်ပြုထားတယ်အသင်းရဲ့ဒီလေ့ကျင့်ခွဲမှာလည်းသူ့ကိုတယောက်တည်းဒါအသင်းမှာလေ့ကျင့်ခိုင်းဆင်းခိုင်းတယ်လို့ဆိုထားတယ် Ronaldo ကိုဒီလို decision ချတဲ့အဓိကအချက်ကဘာလဲဆိုတော့ဒီ Spurs နဲ့ပွဲမှာသူပွဲထွက်ခွင့်မရတဲ့အချိန်မှာစိတ်ပြတ်နေတဲ့အချိန်မှာပွဲအတွင်းမှာဒီလူစားဝင်ကစားဖို့အတွက် Erik ten Hag ကဒါသူ့ကိုပြောခဲ့ပေမဲ့သူကပါဝင်ကစားဖို့ညှဉ်းဆန်ခဲ့လို့ဆိုပြီးတော့သတင်းတွေမှာဖော်ပြလာတာပေါ့လေအဓိကတော့ဒီဆော့ဆော့စီထွက်သွားတဲ့အချက်ရဲ့နောက်တစ်ခုကလူစားဝင်ဖို့ညှဉ်းဆန်နေဆိုတဲ့အချက်ဒီအားလုံးကြောင့် Cristiano Ronaldo ကိုဒါကလပ်တင်းကအခုလိုမျိုးဒါ suspend လုပ်တယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာပေါ့လေဆိုတော့ Manchester United ကဒီဘယ်လိုပြောမလဲဒီ Ronaldo နဲ့ပတ်သက်လို့ဒါ Erik ten Hag ရဲ့လုပ်ရက်ကိုအပြည့်အဝထောက်ခံတဲ့အနေနဲ့ Cristiano Ronaldo ကိုဒါ Chelsea နဲ့ပွဲမှာမတုံးဖို့ဆုံးဖြတ်လိုက်တယ်ဆိုတော့ Erik ten Hag က Ronaldo ကို Chelsea နဲ့ပွဲမှာခြံလှတ်တယ်အသင်းတောင်ရှိသူတွေကလည်းသူ့ရဲ့ဆုံးဖြတ်ချက်ကိုထောက်ခံတယ်နောက်ကလပ်သင်းကလည်းတရားဝင်ဆုံးဖြတ်ချက်ဒီ statement တစ်ခုထုတ်ပေးခဲ့တယ်နောက် Spurs နဲ့ပွဲမှာအဓိကတော့ဗျာ Ronaldo လူစားဝင်ဖို့အတွက်ဒါဒီပေးလိုက်တဲ့ဒါသူ့ဘောကိုဒါလူစားဝင်ကစားဖို့ဆိုပြီးတော့နီးပြားကပြောတာကိုသူကဒီညွန်ကြားချက်ကိုညှဉ်းဆန်ခဲ့တယ်ဆိုပြီးတော့တရင်းနေမှာလည်းတက်လာတယ်။ Ronaldo ကိုလာမဲ့ရက်ပိုင်းအတွက်မှာလည်းဒါသူ့ကိုဒါအသင်းနဲ့ပူးပေါင်းခွင့်မပေးဘဲနဲ့3ရက်လောက်ထိတယောက်တည်းလေ့ကျင့်ခွင့်ပြုလုပ်မယ်ဆိုပြီးတော့ Athletic Journal မှာဖော်ပြထားတယ်။ United ကလည်း statement ထုတ်တယ်။တစ်ဖက်က Erik ten Hag ကလည်းဒါဟိုတနေ့ကဒီ Premier ဒီ Prime Video ကလုပ်တဲ့ဒီ Amazon နဲ့ interview မှာလည်းသူပြောခဲ့တယ်ဆိုတော့တစ်ဖက်ကပြန်ကြည့်တော့ Cristiano Ronaldo ကသူ့နဲ့သူ့ရဲ့ဒီဖြစ်ရတဲ့ပတ်သက်လို့သူ statement တစ်ခုပြန်ထုတ်ထားပြီးတော့သူဘလို့ကစားမတယောက်ဖြစ်ကြောင်းအသင်းအတွက်ဘလို့မျိုးအမြဲတမ်းအသင်းရှိနေကြောင်းဆိုတဲ့တုံ့ပြန်မှုတစ်ခုတော့လုပ်ထားတယ်ဒါပေမဲ့ပြဿနာကဒီကလပ်အသင်းဘက်က Ronaldo ကိုဒါလာမယ့်ရက်ပိုင်းအတွင်းမှာအသင်းနဲ့အတူလေ့ကျင့်ခွင့်ကိုလုံးဝကိုရပ်ဆိုင်ထားပြီးတော့တူတဲ့လေ့ကျင့်ရမယ့်အခြေအနေမျိုးလုပ်ထားတယ်တော့ Chelsea နဲ့ပွဲတော့မတုံးတော့ဘူးဆိုပေမဲ့နောက်ထပ်ပွဲတွေတုံးလားပေါ့လေဆိုတော့ let law မှာအခု Manchester United ကကျွန်တော်တို့ဒါဒီသူတို့ရဲ့ဒီဘယ်လိုပြောမလဲပွဲစဉ်တွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာ United ရဲ့လက်ရှိ fixture ပေါ့လေအခုဒီတစ်ပတ်သူတို့ Chelsea နဲ့ကံပဲဗျာ Chelsea နဲ့ကံပြီးတာနဲ့ Europa League ပွဲစဉ်အဖြစ်ဒါ Sheffield ကိုသူတို့အိမ်ခွဲမှာကံမယ်ပြီးရင် Manchester United က Premier League မှာဝါဆန်အတင်းနဲ့ကံပဲဗောလေဒါဒီလကုံတီဗောလေတကယ်လို့သူ့ကို suspend လုပ်တယ်ဆိုရင်အခုကျွန်တော်တို့စုစုပေါင်းဒီနေ့21ရက်ဆိုရင် score အများဆုံး10ရက်တော့ပို့ပြီး suspend လုပ်မှာမဟုတ်ဘူးတကယ်လို့ suspend လုပ်ခဲ့မယ်ဆိုရင် Chelsea နဲ့ပွဲမှာသူမပါတာတော့တေးကြပြီ Sheffield နဲ့ Europa League ပွဲစဉ်ကိုပိုကြပြီးနေမှာကံမယ်ဒါဝါဆန်နဲ့ပွဲကသူပြန်ပါရင်လည်းပါမယ်မပါရင်လည်းမပါဘူး Real Sociedad နဲ့ပွဲကနောက်တစ်ပတ်ကြော်ဗောလေဟောလက်ရှိအချိန်ကြီးရနောက်ဒီ International Break မတိုင်ခင်ဆိုရင်တော့ဒီ Aston Villa ကိုအဝေးကွင်းတပွဲ Villa နဲ့ပဲ FA Cup EFL Cup တတိယပွဲနဲ့ဒါ Fulham ကိုအဝေးကွင်းပေါ့လေတော့ Fulham နဲ့တပွဲ Villa နဲ့နှစ်ပွဲပြီးတော့မှ Sociedad နဲ့တပွဲ Sheffield နဲ့တပွဲနဲ့ဒါ West Ham နဲ့တပွဲကစားရမယ်အခု Chelsea ပေါ့လေ London Club တွေနဲ့၃ပွဲနဲ့ January ကတော့ Villa နဲ့နှစ်ပွဲက Premier League တပွဲ Euro တပွဲပေါ့လေ Europa League နှစ်ပွဲဆိုတော့ Cristiano Ronaldo ကို Club သင်းဘက်ကအဓိကတော့ဒီလိုဖြစ်ရမျိုးဟာရှိတယ်ဗျကျွန်တော်အရင်တော့ Manchester City ရဲ့ Manuel Pellegrini မကင်ခင် Roberto Mancini တုန်းကကျူပီယာမဟုတ်ဘူးဗျအလိုက Carlo Tevez ကအသင်းကောင်းဆောင်ယာတို့ကဆုံးပြီးတော့ Vincent Kompany ကိုပေးလိုက်တဲ့အချိန်မှာ Tevez ကအဲ့ချိန် Mancini ရဲ့အသင်းမှာအရန်ဖြစ်နေတာအားနဲ့ Carlo Tevez ကအဲ့တုန်းကလူစားလူဝင်မှုညှင်းဆန်ရင်းနဲ့မှနောက်ဆုံးမှာတော်တော်လေးပြဿနာဖြစ်လို့သူတော်မှဒဏ်ရိုက်ခံရတဲ့အခြေအနေမျိုးဖြစ်သွားတယ်နောက်ဆုံးမှာတော့အဲ့နောက်ပိုင်းမှာသူပါဝင်ကစားပေမဲ့နောက် Manchester City ကနေထွက်ပြီးတော့ဒ
the Juventus who bounced said that in a pian do get it. So Gladimbeka, Cristiano Ronaldo, Twame, so you talk when people think she did. Ronaldo Twadwa Gajin, a sad tobo, the Trubaga Pope, a Senza Tazlo, Ronaldo Twadwa Bule, Ta, every Tahaga Twadwa in Le Dubaga, Tassibo, Sisi Machibulo, so tardy. Lashi Cristiano Ronaldo, and Nagagaro, Loma Matija, to go and let a thing a trouble miabi. Tibo, so you know, every Tahaga to go, Ta, Luzawin Bogo, to Nins and Gazes, a chair ye. When my big man, so Sisi Piandoa is a channel, a cool on you. That you will some here achieve my clacale to your decision who luck can get a little pop yard hurry. So Ronaldo Dwado, Taxama, what so that can him a gulum pit out of the little same gonzaboli, that I be melee, that Baduma clatin tap a poma, Baduma Mashiabu, Baduma clatter big up feature Mashiabu so there, that's decision will throw up paper that some check it a woo, United got luck can get it the bobet, so every time haga, decision charlie, Ronaldo Garo who lost a ma, the outtail legion as Siamme. Chessina Buena Maca, now tat only yellow two, the wooded legion and Samuel Popia Tabare, Taro, latest the Dima Alo Jesu de Mare, Giro Bone, Aoyami.